Okay အဲ့တော့ quick selection tool ကိုနော်တုံးပြီးတော့ကျွန်တော်တို့ကဒီပုံလေးကိုနော်ဒီလိုဒီ green box ရဲ့အနောက်ကိုကောင်မပုံလေးကိုရောက်ချင်တာပေါ့နော်အဲ့ဒါဘယ်လိုလုပ်ရမလဲဆိုတော့ quick selection tool ကိုတုံးပြီးတော့ဒီကောင်မပုံလေးကိုဒီလိုပုံစံလေးထိအောင်လုပ်မယ်အဲ့တော့အရင်ဆုံးပါကောင်မပုံကိုချက်ယူမယ်ယူပြီးပါပြီသူ့ကိုအဲ့တော့ control G ဒါမှမဟုတ်ရင်ငါတို့ဒီအောက်ဆုံးမှာပါရှိတယ်ဆိုတော့ create a new layer ဆိုတာရှိတယ်အဲ့ဒါလိုချက်နှိပ်ပြီးတော့ copy ပွားလိုက်အဲ့တော့ပွားပြီးပါပြီပွားပြီးပါပြီဆိုတော့ quick selection tool ကိုသုံးပြီးတော့ဒီပုံလေးကိုလုပ်လိုက်မှဆိုတော့ quick selection tool ကိုယူပါမယ်ဒီဘက်မှာ quick selection tool သူ့ရဲ့ shortcut က W ပြီးတော့အဲ့ဒါနှိပ်လိုက်မယ်နှိပ်ပြီးပါပြီဆိုရင်ငါတို့ဒီသူ့ရဲ့ selection ကိုအကြီးသေးလုပ်ချင်ရင်ငါတို့ကြီးချင်တွင်ခွင်းအပိတ်နဲ့ကြီးတယ်နော်သေးချင်တယ်ဆိုရင်တွင်ခွင်းအဖွင့်နဲ့တည်းသေးတယ်โอเคအဲ့တော့ငါသူ့ကို select မှတ်မယ်နော်မှတ်တာက tree tool မစရာမလိုဘူးဆွဲချလိုက်ကိုလိုချင်တဲ့နေရာလေးတွေကိုလိုက်ပြီးတော့ quick selection tool နဲ့ဆွဲချလိုက်โอเคဒီမှာဆိုရင်မလိုတာတွေပါနေတယ်နော်မလိုတာတွေပါနေရဆိုရင်ငါတို့အဲ့မလိုတာတွေကိုထည့်ချင်တယ်ဆိုရင် order key ကိုတစ်ချက်ဖိပြီးတော့ကိုမလိုတဲ့ဟာလေးတွေကိုလိုက်ပြီးတော့ချုပ်လိုက်โอเคနော် order key ကိုတော့ဖိထားရမယ်โอเคပါတရားလိုသွားပြီ order key ကိုတရားလွတ်ပြီးတော့โอเคနော် selection နည်းနည်းလေးသေးလိုက်မယ်သေးပြီးတော့ပုံလေးကိုနည်းနည်းချဲလိုက် order key ကိုဖိထားကိုမလိုချင်တဲ့ဟာလေးတွေကိုโอเคကိုလိုချင်တော့ရပြီဆိုရင်သူ့ငါတို့ဘာလုပ်မလဲဆိုရင်ဒီနည်းနည်းလေး smooth ထအောင်လုပ်မယ်ဆိုရင် select ထဲမှာ modify အဲ့မှာငါတို့ smooth နော် smooth ဝါလောက်ပဲထားမယ်โอเคအဲ့ဒါကိုငါတို့ကဒီ window တွေကိုဆွဲထည့်မယ်โอเคနည်းနည်းလေးချုံချက်လုပ်ချင် control T နော် shift နဲ့ order နဲ့ကိုဖိထားโอเคဒီတော့ခဏထားလိုက်မယ်โอเคနော်ပုံသူ့ရဲ့ဒီပုံစံတိုင်းဖြစ်ချင်တာဟုတ်ပြီနော်ဒီပုံစံတိုင်းဖြစ်ချင်တဲ့အတွက်ကြောင့်အဲ့တော့ရင်ဆုံးဒီကောင်မပုံခဏနေလုံးမှိတ်ထားမယ်โอเคဒီ background ဒီ window ကို select မှတ်ထားရမယ်မှန် window ကိုငါ select ယူထားရမယ် UI ငါဘာလုပ်မလဲဆိုဒီမှာ rectangular marquee 2ကိုတစ်ချက်ယူမယ်ဒီ window ကိုငါ select မှတ်ကြမယ်โอเคဒီလိုမှတ်လိုက်ပြီမှတ်ပြီးပါပြီငါဒီအောက်ကအကွက်ကလေးတွေကိုလည်းလိုက်ပြီးတော့မှတ်ချင်တယ်အဲ့လိုဆိုမှဒီကိုထပ်ပြီးတော့မှတ်လိုက်တဲ့အချိန်မှာဟုတ်ကဲ့နော်မှတ်လို့မရဘူးเนาะနောက်တစ်ခုထပ်ပြီးတော့ယူလို့မရဘူးโอเคဒါဆိုရင်ငါတို့ဘယ်လိုလုပ်ကြမလဲဟုတ်ပြီနော်ဒီ slot ကိုလည်းငါတို့မပြတ်ချင်ဘူးနောက်တဲ့ slot တစ်ခုလည်းဒီ equal လေးကိုလည်းမှတ်ချင်တယ်ဆိုရင် order key ကိုထပ်ပြီးတော့ဖိထားโอเคဒီမှာငါတို့ minus ပုံစံလေးပေါ်လာပြီဆိုရင်အဲ့မှာorder key ကိုတော့ဖိထားရမယ်အဲ့သူ့အကွက်မတင်မချင်း slot ဝင်သွားအောင်လို့โอเคminus and plus ပုံစံလေးပေါ်နေမှာ plus ပုံစံလေးတော့ပေါ်နေပါเนาะအဲ့ဒါလေးကိုကတော့အဲ့ဒါလေးတော့မယ်โอเค order key ကိုတော့ငါတို့ဖိထားရမယ်ဒီမှာ plus ပုံစံလေးပေါ်နေတယ်ဖိထားအောင်ဆိုရင်တော့ u time slot ပေးထားတဲ့ပုံစံလေးပေါ်လိမ့်မယ်ဖိထားရင်ငါတို့ဒီလို plus ပုံစံလေးပေါ်လိမ့်မယ် plus and minus ပုံစံလေးပေါ်လိမ့်မယ်โอเคเนาะဒီမှာโอเคရသွားပြီအဲ့လိုရသွားပြီရသွားပြီငါတို့ဘာလုပ်မလဲဆိုရင်အဲ့ဒါကိုငါတို့ကဘာလဲ control G copy ပွားလိုက်โอเคပွားလိုက်ပြီဒီကောင်မပုံညလုံးပြန်ဖွင့်လိုက်တော့မယ်โอเคဒါဆိုကောင်မပုံကပါလဲအပေါ်မှာပဲထင်နေသေးတယ်เนาะအပေါ်မှာထင်နေသေးတယ်ကောင်မပုံကတော့အနောက်ကိုပို့ချင်တာဒါဆိုရင်ကောင်မပုံနေရာကို select ယူထားလိုက်ကောင်မပုံနေရာကိုဒီနှစ်ခုရဲ့ကြားအလယ်ကိုထည့်လိုက်ဒါဆိုကောင်မပုံဒီအနောက်ကိုရောက်သွားပြီโอเคအော်ပုံနည်းနည်းလေးခြုံကျင်သေးတယ် control T ရှင်းတဲ့ order နဲ့ကိုဖိထားโอเคလောက်ရှင်းတဲ့ order နဲ့ကိုဖိနည်းနည်းလေးထပ်ကြည့်လိုက်မယ်โอเคဒီပုံစံတိုင်းဆိုရင်နည်းနည်းလေးမသိတော့ကောင်မပုံနည်းနည်းလေး opposite short လိုက်မယ်opposite short လိုက်ဒါဆိုရင်သူဒီ window ရဲ့နောက်ကိုရောက်သွားပြီနော် window ရဲ့နောက်ကောင်မပုံရောက်သွားပြီโอเคဒီ selection အဓိကကတော့ငါဘာသုံးတာလဲဆိုရင်ဒီ quick selection သူကိုပုံပြီးတော့ object ဒီပုံတွေကိုဘယ်လို select မှတ်ပြီးတော့ဘယ်လိုရှိလဲဆိုတာကိုအဓိက
တည်နေကြတယ်နော်အဲ့ဒါဆို quick selection 2ပေါ့